မင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုနဲ့ကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမြင့်ပါကျွန်တော်ခုဒီဗီဒီယိုမှာ MBA သင်္ကေတတစ်ခုရဲ့အတန်ထွက်နည်းကိုကျွန်တော်မျှပြီးမှဖြစ်ပါတယ်ဒီ MBA အတန်ထွက်တွေကိုကျွန်တော်တို့လေ့ကျင့်ထားမယ်ဆိုရင်အင်္ဂလိပ်စကားပြောတဲ့အခါမှာအတန်ထွက်ကပို့ပြီးတော့ပြည်ပြင်းလာပြီးတော့ပို့ပြီးတော့မှန်ကန်လာမှာဖြစ်ပါတယ်ဒီ MBA အတန်ထွက်နည်းတွေကကျွန်တော်တို့စတင်ကျောင်းမှာမသင်ခဲ့ရတဲ့အတွက်ကျွန်တော်တို့မြန်မာတွေအင်္ဂလိပ်စကားပြောတဲ့အခါမှာအတန်ထွက်အားနည်းနေတာကိုတွေ့ရပါတယ်အဲဒါကြောင့်မို့လို့ဒီသင်္ကေတတွေကိုအတန်ထွက်နည်းတွေကိုလေ့လာခြင်းအပြင်ကျွန်တော်တို့အတန်ထွက်တွေကိုပုံမကောင်းလာမှာဖြစ်ပါတယ်အဲဒါကြောင့်မို့လို့လေ့လာသိချင်ပါတယ်ကျွန်တော်ခုဒီဗီဒီယိုမှာမျှပြီးမှာတော့ဒီ I ဆိုတဲ့အတန်ကြောင်းပဲဖြစ်ပါတယ်ဒီတန်ကိုဘယ်လိုဆိုလို့မှတွေ့ရလဲဆိုရင်ဥပမာ time eyes night ဒီစလုံးတွေမှာ I ဆိုတဲ့အတန်လေးတွေ့ရတယ်နော် time eyes night ဒီချက်တော့ကြည့်ပါနော်ဟုတ်ပြီဒီအတန်ကအတန်တစ်ခုတည်းကိုတရအတန်တစ်ခုပေါင်းတာဖြစ်တဲ့အတွက်ဒီအတန်ကိုထွက်တဲ့အခါမှာအတန်တစ်မျိုးတည်းမှာပဲပါစအနေထားကနှစ်မျိုးပြောင်းသွားပါတယ်နော် R ဆိုတဲ့အတန်နဲ့ E ဆိုတဲ့အတန်ပေါင်းထားပါတယ်နော်ကျွန်တော်တို့စထွက်တဲ့အခါမှာ R ဆိုတဲ့အတန်ထွက်ပြီးတော့အတန်အစုံမှာ E ဆိုပြီးပြောင်းသွားတယ်နော် I ပါစအနေထားကဘယ်လိုထားမလဲဆိုရင် R အတန်ထွက်တဲ့အခါမှာပါစကိုဖွင့်ထားမှဖြစ်ပြီးတော့ E အတန်ထွက်ဖို့ရပါစကိုပြန်ပိတ်ပြီးတော့နှာခမ်းကပြုံးထားသလိုဘေးကိုဆွဲထားပါမယ်နော် I လက်ထွက်ကြည့်ပါနော်ပြီးတော့ဒီတန်ကိုပါစရဲ့အလယ်နဲ့ရှေ့ကြားကနေထွက်မှဖြစ်ပြီးတော့ကျွန်တော်တို့ E အတန်ကိုထွက်တဲ့အခါမှာပါစရဲ့ရှေ့ပိုင်းကနေပြောင်းထွက်မှဖြစ်ပါတယ်ပြီးတော့ဒီတန်ကတရနှလုံးတွဲတန်ဖြစ်တဲ့အတွက်အတန်ထွက်ပြီးပြောင်းမှဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့လက်နဲ့လေဘင်းကိုဆန့်ကြည့်တဲ့အခါမှာလေဘင်းရဲ့တစ်ခါမှုကိုလက်ကသိထားမိအောင်အတန်ထွက်ရပါမယ်လိုက်ထွက်ကြည့်ပါနော် I ဒီအတန်ကိုစလုံးပေါင်းမျိုးမျိုးမှာတွေ့ရပါတယ်ညာတော့အဖြစ်တော့ I ဒါမှမဟုတ်ရင် Y နဲ့ပေါင်းတဲ့စလုံးတွေမှာတွေ့ရပါတယ်ဥပမာ life my find buy ကျွန်တော်တို့ဒီတန်လေးနဲ့မှာဒီ I ဆိုတဲ့အတန်လေးပါတယ်နော် live my ဒီချက်တော့ကြည့်ပါနော် find buy ဒီတန်ကိုစကားလုံးရဲ့အစမှာတွေ့ရတဲ့စကားလုံးတွေကတော့ဥပမာ idea idol item ဟုတ်ပြီနော်ပြီးတော့ဒီတန်ကိုစကားလုံးရဲ့အလယ်မှာတွေ့ရတဲ့စကားလုံးတွေကတော့ဥပမာ child might five ပြီးတော့ဒီတန်ကိုအစုပ်မှာတွေ့တဲ့စကားလုံးတွေကတော့ဥပမာ try hide why guy ဟုတ်ပြီနော်ဒီတန်တွေထဲမှာကျွန်တော်တို့အစုံမှာ I ဆိုတဲ့တန်လေးပါတာဆိုတော့ဒီချန်ထားထောင်ပြီးတော့ကျွန်တော်တို့ထွက်တဲ့ခါလဲ I ဆိုတဲ့တန်လေးပါအောင်ထွက်ဖို့ကျွန်တော်အကြံပေးခြင်းပါတယ်ဟုတ်ပါပြီကျွန်တော်မျှဝေပေးခြင်းနဲ့ဒီအတန်နဲ့ပတ်သက်တဲ့သင်ခန်းစာကတော့ဒီလောက်ပါပဲပြီးတော့သင်ခန်းစာတစ်ခုပြီးတိုင်းနောက်သင်ခန်းစာနောက်ထပ်ဗီဒီယိုတစ်ခုတက်မလာခင်ကိုကြည့်ပြီးသားဗီဒီယိုကိုကြည့်ပြီးသားအတန်ကိုပိုင်အောင်လေ့ကျင့်ပါလို့ကျွန်တော်အကြံပေးချင်ပါတယ်နော်ကျွန်တော်မျှဝေပေးချင်တာဒီလောက်ပါပဲဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကအခုလိုဗီဒီယိုမျိုးတွေကိုစက်တိုင်မျှပြီးမှဖြစ်လို့မို့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထားခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီဗီဒီယိုကြိုက်နေတဲ့ဆိုရင်အောက်က comment မှာ like လို့ရေးခဲ့ပါပြီးတော့ဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့
မျှပေးတဲ့ဆိုရင်အကောက်ကမမှာ yes လို့ရေးခဲ့ပါ So see you in the next video bye bye